မင်္ဂလာမနက်ခင်းပါရှင်မြစီမတီဗီရဲ့ဇန်နဝါရီလ12ရက်နေ့မနက်09:00နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်မကတော့သတင်းတင်ဆက်သူမှုပါဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေကတော့မင်းတပ်မတူပီလက်မှောက်စစ်ရင်တန်းတိုက်ခိုက်ခံရတဲ့သတင်းမုံရွာဘုံကွဲမှုစစ်ကောင်စီတပ်သား၄ဦးသေဆုံးတဲ့သတင်းဒဝယ်မြို့နယ်ရှမုတ်ဒီရွာမှာရှိတဲ့မိုင်ဒဲတာဝါတိုင်းဖောက်ခွဲဖျက်ဆီးခံရတဲ့သတင်းလောင်းလုံးမြို့နယ်တဘော့စိတ်ရွာအုတ်ချုပ်ရှိမှုပြစ်တက်ခံရတဲ့သတင်းအဆရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဥဆောင်သတင်းအနေနဲ့မင်းတပ်မတူပီလက်မှောက်စစ်ရင်တန်းတိုက်ခိုက်ခံရတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ချင်းမြင့်နယ်မင်းတပ်မြို့ကနေမတူပီမြို့ကိုလာတဲ့စစ်ရင်တန်းကိုဇန်နဝါရီလ17ရက်နေ့ညနေ9:00ဝန်းကျင်မှာချင်းပြည်သူ့ကာကွယ်ရေးတပ်မင်းတပ် CDF မင်းတပ်အဖွဲ့ကခြုံခိုတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်သား၄ဦးသေဆုံးကြောင်းမင်းတပ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ထံကနေသိရပါတယ်။မင်းတပ်မတူပီလမ်းမကြီးပေါ်မှာရှိတဲ့မိုင်တိုင်42မှာတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့မိုင်တိုင်45မှာလည်း CDF မင်းတပ်အဖွဲ့ကမိုင်းခွဲတိုက်ခိုက်ခဲ့ပါတယ်။တန်ချက်ကကား2စီးပါဝင်အစီးရေ90ကျော်ပါတဲ့အစီးရေနဲ့ဟာဝေဟင်ကရဟတ်ရင်အဆောင်လျှောက်ဖြစ်ပြီးတော့ပြီးခဲ့တဲ့ဇန်နဝါရီလ9ရက်နေ့မှာမင်းတပ်ကနေမတူပီကိုစတင်ထွက်ခွာလာခြင်းဖြစ်ပြီးတော့မနေ့က3ရက်မြောက်နေ့မှာခြုံခိုတိုက်ခိုက်ခံရခြင်းဖြစ်ပါတယ်ရှင်။ဆက်လက်ပြီးမုံရွာဖုံးကွဲမှုစစ်ကောင်စီတပ်သား၄ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းမုံရွာမြို့တမာရန်မီးပွိုင်မှာဇန်နဝါရီလ10ရက်နေ့ညနေ 9:00 ခန့်ကဖြစ်ပွားခဲ့တဲ့ဖုံးပေါက်ကွဲမှုကြောင့်စစ်ကောင်စီတပ်သား၄ဦးသေဆုံးကြောင်းမြို့ပြပျောက်ကြားအဖွဲ့တွေကဇန်နဝါရီလ17ရက်နေ့မှာထုတ်ပြန်ထားပါတယ်။ကျွန်တော်တို့ကပါဆယ်ထုတ်တဲ့ဖုံးထောင်တာကို CCTV ကမြင်ပြီးတော့အင်စီကနဲ့လာပြီးဘုံနာကက်ဆက်စုနေတော့အဝေးထိတ်နဲ့ဖောက်ခွဲခဲ့တာဖြစ်တယ်လို့မုံရွာနိုင်ခင်အဖွဲ့ဝင်တဦးကပြောပါတယ်။ပောက်ကွဲမှုကြောင့်သေဆုံးသွားသူတွေထဲမှာနေပြောင်းလာတဲ့ဒူရဲအုပ်တအူးလဲပါဝင်တယ်လို့သိရပါတယ်။အဲဒီပောက်ကွဲမှုမှာအပြစ်မဲ့ကလေးငယ်တအူးလဲထိခိုက်မှုရှိခဲ့တဲ့အတွက်လွန်စွာစိတ်မကောင်းဖြစ်မိကြောင်းနဲ့ဆက်လက်စုံစမ်းအတည်ပြုချက်တွေအရအသက်အန္တရာယ်ဆွင့်ရစရာမရှိဘူးလို့မုံရွာနိုင်ခင်အဖွဲ့ဝင်ကပြောပါတယ်။အဲဒီနေ့ကမုံရွာမြို့မှာရှိတဲ့ရန်ကင်းမီးပွိုင်းမှာလဲပောက်ကွဲတိုက်ခိုက်ခဲ့ပြီးတော့ရင်ထင်းရဲတအူးသေဆုံးခဲ့တယ်လို့ဆိုပါတယ်။ပောက်ကွဲတိုက်ခိုက်မှုကိုမုံရွာ The Points, ACF မုံရွာ, Red Court Revolution,မုံရွာ Phoenix Warrior မုံရွာနင်ဂျာနဲ့မုံရွာ Night King မဟာမိတ်တွေကလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။အဲဒီနေ့မှာမုံရွာမြို့ကာလီကွင်းမီးပွိုက်ဘိုးဘွားရိတ်တာအဝိုင်းပတ်အနည်းမှာဖောက်ခွဲတိုက်ခိုက်မှုပြုလုပ်ခဲ့ပေမဲ့လွန်ကျုံရင်အရာထိခိုက်ကြဆုံးမှုကိုတော့မသိရှိနိုင်သေးဘူးလို့ဆိုပါတယ်။ပြည်သူလူထုတွေကိုမထိခိုက်စေဖို့အတက်နိုင်ဆုံးစူးစမ်းပြီးစစ်စင်ရေးတွေကိုအကောင့်ထဲပေါနေတဲ့အတွက်စစ်ကောင်စီကားတွေတွာလာတဲ့အချိန်ကအနားမမကပ်လိုက်ဖို့စစ်စင်ရေးဂိတ်တွေကိုရှောင်ကွင်းသွားဖို့ CCTV တွေကိုပိတ်ထားပေးပါရနဲ့တရားဝင်အဖွဲ့အစည်းတွေရဲ့လူမှုကွန်ရက်စာမျက်နှာကထုတ်ပြန်ချက်တွေကိုလေးလေးနက်နက်လိုက်နာဖို့မြစ်တာရက်ခန့်ကြောင့်မုံရွာနိုင်ခင်အဖွဲ့ခွင်ကပြောပါတယ်ရှင်။ဆက်လက်ပြီးဒဝယ်မြို့နယ်ရှမုတ်ထီရွာမှာရှိတဲ့ Mydol Tower တိုင်းဖောက်ခွဲဖျက်ဆီးခံရတဲ့တရင်ကိုတင်ဆက်ပေးကြပါမယ်။ဒဝယ်မြို့နယ်ရှမုတ်ထီကျေးရွာမှာရှိတဲ့ Mydol Tower တိုင်းမနေ့ကဇန်နဝါရီလ17ရက်နေ့မနက်အစောပိုင်းမှာဖောက်ခွဲဖျက်ဆီးခံလိုက်ရကြောင်းအဲ့ဒီကျေးရွာမှာနေတဲ့ဒေသခံတွေထံကနေသိရပါတယ်။ပောက်ကွဲတံကတော်တော်ကျန်းမာတယ်။မနေ့တနားရီလောက်ကအချိန်မှဖြစ်ပွားတာပါ။မနေ့လင်းထွက်ကြည့်တော့ Mydol Tower တိုင်းကိုဖောက်ခွဲဖျက်ဆီးခံလိုက်ရတာဖြစ်တယ်လို့အဲ့ဒီဒေသခံကပြောပါတယ်။ဖောက်ခွဲမှုကြောင့်ပျက်စီးမှုအသေးစိတ်ကိုတော့လက်ရှိမှာမသိရှိရသေးပါဘူး။ဖောက်ခွဲမှုနဲ့ပတ်သက်ပြီးစစ်ကောင်စီအဖွဲ့တွေကရှာဖွေစစ်ဆေးမှုတွေလာရောက်လှုပ်ဆောင်သွားကြောင်းဒေသခံရွာသားတွေထံကနေသိရပါတယ်ရှင်။ဆက်လက်ပြီးလောင်းလုံးမြို့နယ်သဘော့စိတ်ရွာအုပ်ချုပ်ရှိမှုပြစ်တက်ခံရတဲ့တရင်ကိုတင်ဆက်ပေးပါမယ်။ဒဝဲခရိုင်လောင်းလုံးမြို့နယ်သဘော့စိတ်ကြီးရွာအုပ်ချုပ်ရှိမှုကိုတနက်နေ့ပြစ်ခတ်ခဲ့ကြောင်းလောင်းလုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ LPDF ကထုတ်ပြန်ထားပါတယ်။အဲဒီအုပ်ချုပ်ရှိမှုဦးလေးလေးဆိုသူကိုဇန်နဝါရီလ17ရက်နေ့ညနေပိုင်းမှာသဘော့စိတ်ကြီးရွာအုပ်စုကမ်းမဏီကြီးရွာဘောလုံးကွင်းမှာကြက်ဝိုင်းလုံနေစဉ်ပြစ်ခတ်ခဲ့တယ်လို့ဆိုထားပါတယ်။ပြစ်ခတ်ခံရပြီးအရေးပေါ်ကားနဲ့ချက်ချင်းစေးရုံကိုလာသေးသွားတယ်။တနက်သုံးချက်ထိထားတော့လမ်းမှာပဲဆုံးသွားပြီဖြစ်တယ်လို့လောင်းလုံးမြို့နယ်ဒေသခံတဦးကပြောပါတယ်။ဦးလေးလေးဟာစစ်ကောင်စီကအုပ်ချုပ်ရေးမှုတဦးဖြစ်တဲ့အပြင်ကြေးရွာအတွင်းပြစ်စောတိခေါင်းဆောင်တဦးလည်းဖြစ်ကဒေသခံငါးဖန်းလီရေလုတ်သမားတွေထံကနေငွေကြေးတောင်းခံခြင်း၊လောင်းကစားဝိုင်းတွေပြုလုပ်ခြင်းနဲ့ငွေညှစ်ပတ်စံရှာနေသူတဦးလည်းဖြစ်ကြောင်းဒေသခံရွာသားတဦးကမှတ်ချက်ပြုပြောဆိုပါတယ်ရှင်။မြစီမတီဗီရဲ့ဇန်နဝါရီလ12ရက်နေ့မနက်09:00အထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနှားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့မနက်ခင်းဖြစ်ကြပါစေရှင်။